1 2 3 okay ตุงกะจ้างลงไปมิงลาวะจนทีนี้มาတော့ SK Shitta Affinity Episode 2เนี่ย3ကို recap လုပ်တော့มาဖြစ်ပါတယ်ဇလန်းဆောင်မှာတော့ဆံပြားနဲ့နီကေကိုတွေ့ရမှာဖြစ်တယ်နီကေကစောင့်ရမိုက်တယ်กว่ามณีကဒီလိုလဲတာလားဒီလိုလဲတာလားဆံပြားလဲငါပြမယ်ဆိုပြီးစီးပြပါတော့တယ်သူစီးတဲ့နေရာကကားလမ်းမကြီးဖြစ်နေတော့အဲ့မှာအချိန်မထိနိုင်ပဲပေယုတ်ဒုက္ခတွေဖြစ်ကုန်တယ်နောက်ရက်မှာတော့နီကေကဆံပြားကိုចောင်းနောက်มาစကိတ်စီနီတင်ပြပြီးနေတယ်မထင်မဲ့ပဲចောင်းเสียမြင်သွားပြီးလိုက်ဖမ်းပါတော့တယ်ဟေးနီကေမမိစီနဲ့เนาะအမြန်တော့ចောင်းသားတစ်လေလမ်းကွေလေရောက်ရောနီကေကကွေသွားပြီးဆံမြားကငါလုပြမယ်ဆိုပြီးဝူရှူသွားရဖြစ်ကုန်တယ်တဖက်မှာတော့ဆံပန်းကိုအလုရှင်နဲ့ဆောင်းလုံးဆိုင်မှာတွေ့ရမှာဖြစ်တယ်အလုရှင်ကဖုံးလိုက်လို့ခဏတော့ပြောပြီး Hey မင်းင်းကြားကရှာတော့ကိုပြင်ခဲ့တဲ့កောင်ကိုမြင်လိုက်လားကိုအလုကိုလှုပ်ဆန်းတောက်ယူအမှရန်ဖြစ်ကြတယ်တဖက်မှာတော့မနေညာကကိစ္စကိုအဖေဖုံးမှာကော့မက်တွေဖတ်နေပြီးတော့ခင်းနေတဲ့ခြားတော့ကိုတွေ့ရမှာဖြစ်တယ်သူကပန်းရောင်းတဲ့ဆိုင်မှာအလုလုံနေတာဖြစ်တယ်ကျူကကဝါယီနုကဟိုက်တဲနေစီယိုနီကေကဆံမြားကိုစကိတ်စီနီပြန်တင်မေးနေခဲ့တယ်။ညရောက်တော့စကိတ်ပြိုင်ပွဲမှာရှာတော့ကိုလောင်နေကြတယ်။ဥကောင်ဘက်မှာလည်းမင်းဟာမင်းချပါလားဟာ။အမဆောက်လုံးဆိုင်မှာရန်ဖြစ်တဲ့ဆန်စိမ့်နဲ့ဆံပဲတို့ကပြိုင်ပွဲကိုရောက်လာခဲ့ကြတယ်။သူတို့နှစ်ယောက်ကတချိန်လုံးရန်ဖြစ်နေကြတာပါ။ပြိုင်ပွဲကိုကြည့်နေတဲ့လူတစ်ယောက်ကဒီနေ့ကောသူမလာဘူးလားဆိုပြီးဆံမြားကိုမျှော်နေခဲ့တယ်။ဆံမြားကနီကေအိမ်မှာသူစီမဲ့စကိတ်ကိုလုံနေခဲ့တယ်။အမပြေးသွားပြီးမုတ်စားလိုက်လေးချင်းလိုက်နဲ့သူတို့နှစ်ယောက်တော်တော်လေးရင်းနှီးသွားကြတယ်။တကယ်တော့ဆံမြားရဲ့အဖေကဆုံသွားပြီးသူ့အမေနဲ့ဒီကိုရောက်လာတာဖြစ်တယ်။အမသူပြောနေတယ်ဆိုပြီးအွန်လွန်းဆိုတဲ့အကွက်ကိုခဏလေးအတွင်းမှာတက်မြောက်သွားတယ်။အေးမပါ楽しいんだ。ဟေးဘလို့လဲပထမဆုံးအွန်လင်းခန်းစားချက်အရန်ကိုခန်းစားလို့ကောင်းတယ်ဗျာ။နောက်မနေ့ရောက်တော့မနေဂျာကိုဒီကောင်ပညာရှိဒီကောင်ပညာရှိကျွန်တော်နလားလောလီချင်ရတဲ့စတန့်ကိုသူနှစ်ပတ်အတွင်းမှာလုတ်သွားခဲ့တယ်။ဒါကားတာမန်ခုံနဲ့အကွက်ပါပဲ။အဲ့မှာဧည့်တယ်ရောက်လာပြီးသူကတော့စကိတ်စီတူပုလေးပဲဖြစ်ပါတယ်။ဆံမြာကြီးကျွန်တော်နဲ့ပွဲတပွဲပြန်ရအောင်ဆိုပြီးစိန်ခေါ်တယ်။ရတယ်မလားဗျာ။ဆံမြာလည်းရတယ်ဆိုပြီးလက်ခံလိုက်တယ်။ဟေးဒီကောင်ကဂျပန်နိုင်ငံအတင်းဝင်တယောက်တော့လုံမှာပဲ။အဲ့မှာပြိုင်ပွဲကိုရောက်လာခဲ့ကြတယ်။ပုလေးကြားဖြန့်ဝင်လာပြီးလီချင်ထားကြတော့အချုံသမားကြီးနီကီလည်းတော့ခင်းသွားပြီးပုလေးနဲ့စကိတ်တွေပြချတော့တယ်။လဲပြပြီးလာလောင်မနေစမ်းနဲ့ကွာဟဲနမတ်သူကွာဘလို့လဲလောင်ပြန်ပြီကွာတော်တယ်တော်တယ်တော်တယ်ဒါဆိုလဲနှစ်ကနေ၅ထိကြော်မယ်ကွာငါလဲလုံနိုင်တယ်ကွာအမဝူချူဝါလီဖြစ်ကုန်တယ်အမဆံမြားလဲရောက်လာပြီးပြန်ကြတယ်မထင်မဲ့ပဲခြေတော်ကပတ်ထားတဲ့ကြိုးကပြတ်သွားခဲ့တယ်ငါမတော်တဆဖြစ်ပြီးနိုင်တော့လည်းကိုမလို့ချင်ဘူးအဲ့မှာထွက်သွားခဲ့တယ်နောက်ရဲမှာတော့ပြိုင်ပွဲအစ်စ်ကိုရောက်လာခဲ့ကြတယ်ဟဲ့သူငွေချင်းပါဝါဆိုတာချက်စရာကြီးနော်တကယ်တော့သူ့မှာအတင်ငွေချင်းမရှိပဲအထီးကျန်နေတဲ့သူတယောက်ဖြစ်တယ်ကဲအခုဘာလောင်းကြမလဲဆိုတော့ငါနိုင်ရင်နီကီကိုခွေးအဖြစ်လုတ်ခိုင်းမှာနော်တကယ်တော့ဆံမြာချုံသွားရင်နီကီသူ့ခွေးလုတ်ရမှာလို့ပြောတာဖြစ်တယ်ရောင်းမြန်ငါချုံငယ်ရင်ခွေးဖြစ်ဖြစ်ကြောင်ဖြစ်ဖြစ်လုတ်မယ်ဘယ်လိုလဲနားလဲပါပြီစောက်ယူရဲနားလဲစရာမလိုဘူးဆိုပြီးနီကီကဒေါခင်းနေတယ်အဲ့မှာပြိုင်ပွဲကိုစားကြတော့တယ်မနာလို့လဲခြာတော့ကသူ့နောက်ကနေဆုပ်ဖြတ်ပြစ်မှာဆိုပြီးကာနန်လိုက်မလို့လုတ်တယ်နီကီကလည်းအနီးကကြည့်မှာဆိုပြီးသူ့ကပေါ်တက်သွားတယ်ပွဲထဲမှာတော့ပုလေးအရှိနေပြီဆံမြားကနင်းစကဲအကွက်တွေပြပြီးကြော်တက်သွားတယ်တကယ်တော့အစကိတ်ကိုနီကေစတိုင်ချေချာလှုပ်ထားတာဖြစ်တယ်ဥလေးလည်းလုံးဝမချုံးစရာဘူးဆိုပြီးအကွက်ပြတယ်တတ်တယ်ဘုကလားအမနောက်ဆုံးဆင်းရောက်လာပြီးဆံမြားကစောင့်ရဲကြမ်းတဲ့အကွက်ကိုပြလိုက်တယ်အမဆံပြားကဖင်ကက်လေးအနိုင်ရရှိသွားတယ်ဆံပြားရဲ့နီကေလည်းပျော်နေကြပြီငါချုံသွားတာပဲပိန်လိုက်တာကွာငါမင်းရှိကနေမပြောက်သွားဘူးဆိုပြီးသူငယ်ချင်းဖြစ်သွားကြတယ်အမမျက်နှာဖုံးကောင်းရောက်လာတယ်နီကေကသူ့ကိုစိန်ခေါ်လိုက်ပြီး Episode 2နဲ့ Episode 3ကတော့ဒီမှာပဲဆက်တင်သွားခဲ့ပါတယ်အားလုံးပဲစုံပြီးကြည့်ပြီးကြလို့ကျေးဇူးတင်ပါတယ်